တနင်္သာရီတိုင်းမှာမလပထမ10ရက်အတွင်းအပူချိန်တက်ပြီးအပူရှက်တာခံစားနိုင်ရတဲ့အတွက်တတိပြုဖို့လိုတယ်လို့မိုးလေဝသလေ့လာသုံးသပ်သူဦးဝင်းနိုင်ကမလ4ရက်နေ့မှာရေးသားထားပါတယ်။တနင်္သာရီတိုင်းအပါအဝင်တိုင်းနယ်ပြည်နယ်10ခုမှာမလပထမ10ရက်အတွင်းနေ့အပူချိန်40ဒီဂရီစင်တီဂရိတ်နဲ့အထက်မြင့်တက်လာနိုင်တယ်လို့ဦးဝင်းနိုင်ကအင်တာနက်လူမှုကွန်ရက်မှာရေးသားထားပါတယ်။တဝယ်မြို့နဲ့ကော့တောင်းမြို့တွေမှာလည်းအခုလဆန်းပိုင်းကစပြီးနေခင်းဘက်အပူဒဏ်ကိုတိတိတတ်တာခံစားရတယ်လို့မြို့ခံတွေကပြောပါတယ်။အခုနှစ်လာနီညာကြောင့်အပူချိန်မြင့်တက်မှုဟာ2024ခုနှစ်အယ်နီညိုနှစ်ထက်နည်းပေမဲ့လည်းမတ်လအတွင်းစိုထိုင်းဆမြင့်တက်နေတဲ့ဒေသတွေမှာ40ဒီဂရီစင်တီဂရိတ်နဲ့အထက်မြင့်တက်နိုင်တယ်လို့ဦးဝင်းနိုင်ကဆိုပါတယ်။ဒါကြောင့်နေ့လယ်နေခင်းအချိန်နေအောင်ကြီးဓာတ်ရိုက်ထိတွေ့တဲ့နေရာတွေမှာအလုပ်လုပ်တဲ့သူတွေတက်ကြီးရွယ်အိုနဲ့ကလေးငယ်တွေရေတက်ဆုံးရှုံးမှုတွေများပြီးအပူရှက်နိုင်တယ်လို့လည်းသတိပေးထားပါတယ်။မတ်လပထမ10ရက်အတွင်းတနင်္သာရီမကွေးနေပြည်တော်ပဲခူးအေရဝတီရန်ကုန်ကရင်နဲ့မွန်တို့မှာအပူချိန်မြင့်တက်နိုင်တဲ့အကြောင်းဦးဝင်းနိုင်ကရေးသားထားပါတယ်။မတ်လ3ရက်နေ့ညနေပိုင်းတိုင်းထွာချက်အရတဝယ်မြို့ရဲ့အမြင့်ဆုံးအပူချိန်ဟာ38ဒီဂရီစင်တီဂရိတ်မြင်းမြို့ရဲ့အမြင့်ဆုံးအပူချိန်က34.5ဒီဂရီစင်တီဂရိတ်နဲ့ကော့တောင်းမြို့ရဲ့အမြင့်ဆုံးအပူချိန်ကတော့35.2ဒီဂရီစင်တီဂရိတ်တို့ဖြစ်ကြပါတယ်ရှင်။